ကျမ်းမောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီးထင်လားဒီတပ်ပူကျမ်းမောင်စီတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုကန်စွားတွေအတွက်ဗီတာမင်စီနဲ့ဗီတာမင်ဘီအုပ်စုချိုးချပေါင်းစပ်ပါဝင်လို့နေရတိုင်းအတွက်ပူကျမ်းမောင်စီတဲ့အန်အဖုန်စီ လာမယ့်2023အတွက်ရွေးကောက်ပွဲအတွက်မြို့သားဒီမိုကရေစီအဖွဲ့ချုပ်အန်ရီရဲ့လွှတ်တော်ကိုယ်စားလှယ်လောင်းအမည်စင်းတွေကိုလာမယ့်ဇူလိုင်လ23ရက်နေ့မှာကြေညာသွားမယ်လို့ပါတီရဲ့ဥက္ကဋ္ဌဒေါန်ဆန်းစုကြည်ကပြောကြားလိုက်ပါတယ်။နေပြည်တော်ကပါတီဌာနချုပ်ရုံးခွဲမှာဒီကနေ့တနေ့ကိုနီးပါးလုတ်ခဲ့တဲ့စီးစီစီဝေးအပြီးမှာဒေါန်ဆန်းစုကြည်ကအခုလိုပြောကြားသွားတာပါ။ ဒါပေမဲ့ပါတီရဲ့ဥက္ကဋ္ဌဖြစ်တဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်နဲ့ပါတီရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့နိုင်ငံတော်သမရဝင်းမြင့်တို့ကတော့တေချာပေါက်ရွေးကောက်ပွဲဝင်ပြိုင်မယ်လို့အန်ရီကအတည်ပြုပါတယ်။ကဲဆက်သွင်းနေကြတိမှာပေါ့ဗျာခင်ဗျာလေ။ကမနာနဲ့အတိုင်ပင်ခံပုဂ္ဂိုလ်ကလေဟိုပေါ့ယူရောပဲဝင်ပြီးမှလုပ်ပြီးပေါ့။ကမနာတ
ကိုယ်တိုင်လုံးအမည်စင်းတွေကိုလာမဲ့ဩဂုတ်လ9ရက်နေ့နောက်ဆုံးထားပြီးအမည်စင်းတင်သွင်းကြဖို့ရွက်ောက်ပွဲကော်မရှင်ကကြေညာထားပါတယ်။နိုင်ငံတော်ကြီးကဲရွေးဝင်ပြိုင်မဲ့မဲဆန္ဒနယ်တွေနဲ့ပတ်သက်လို့အပြင်မှာကောလာဟလာတွေအမျိုးမျိုးထွက်ပေါ်နေပါတယ်ခင်ဗျာ။